မန္တလေးတိုင်းတရာဝူးမြို့နယ်သဘောပင်ကြေးရွာမှာနေထိုင်ကြတဲ့ဒေသခံတွေကိုအိမ်ငါမြင်ငါစာချုပ်ကိုမြို့နယ်အုပ်ချုပ်ရေးမှူးအဖွဲ့ကပေးအပ်ခဲ့ပါတယ်။အွန်လိုင်းကသတင်းပေးပို့ထားတာပါ။မန္တလေးတိုင်းဒေသကြီးကြောက်ဆက်ခရိုင်တရာဝူးမြို့နယ်သဘောပင်ကြေးရွာတွင်မှနှစ်ပေါင်း80ကျော်နေထိုင်လာခဲ့ကြတဲ့ဒေသခံ134ရင်ကိုမြို့နယ်အုပ်ချုပ်ရေးမှူးအဖွဲ့ကအိမ်ငါမြင်ငါစာချုပ်ကိုလက်ဝယ်ပေးအပ်ခဲ့ပါတယ်။အမှန်တကယ်အနေနဲ့ကတော့ကျွန်တော်ကကြေးရွာပြီးမှကြေးရွာမှာကျွန်တော်တို့အနေထိုင်လာချာလာဖြစ်တဲ့အတွက်ကျွန်တော်တို့အင်ဂျီတိုးချက်လာပါတယ်။တိုးချက်လာရပြီးတော့ကျွန်တော်တို့မူလရွာမြေနဲ့တိုးချက်လာပြီးဆိုနှစ်ပိုင်းခွဲပြောင်းအောင်ဖြစ်ပါတယ်။အခုဒီနေ့ပြခဲ့တာတော့ကျွန်တော်မူလရွာမြေပို့ရခင်နေရကြေးရွာမြေဖြစ်မြေပေါက်နေတဲ့ကျွန်တော်စုစုပေါင်း134အောင်စုဒီနေ့ပြခဲ့ခြင်းဖြစ်ပါတယ်။တပုတ်ပင်ကြေးရွာမှာအင်ဂျီနီယာနှိပါရှိပါတယ်။သမိုးထရန်ကအင်ကိုအငှားစာချုပ်ဆိုင်နေဖြစ်သတ်မှတ်ပေးပြီးတိုက်နဲ့နံကက်ကိုတော့230အငှားသက်တမ်းဖြစ်ချမှတ်ပေးခဲ့ပါတယ်။ဒါမျိုးမြေကရန်ရားလို့ကျွန်တော်တို့ဒီအဆက်ဆက်တွေတော့ပါရှောက်လို့မဲသူပါအောင်ရှောက်လို့လည်းမရပါဘူးเนาะသူဆိုရတဲ့လက်ထက်မှာဒါမျိုးတွေရှောက်လို့လည်းရတယ်ရှောက်ခိုင်းတော့ကျွန်တော်တို့ရှောက်ကြတယ်ရှောက်ကြတော့ကျွန်တော်တို့ရလာရေပေါ့ဗျာအိမ်ငါမြင်ငါမလျှောက်တာပဲကြာရှိနေတဲ့34ရင်ကိုဥရိနဲ့အညီရတရားစီမံချက်အရမကြခင်ပဲဆက်လက်ချပြီးသွားမှာဖြစ်တယ်လို့မြို့နယ်အုပ်ချုပ်ရေးမှူးကဒီပီပီကိုပြောပါတယ်ကျွန်တော်အောင်နိုင်ပါ